ဂျပန်ရဲ့လေပိုင်နက်အတွင်းတရုတ်ကင်းထောက်လေယာဉ်ဒဇင်ကျူးကျော်ဝင်ရောက်ပြန်တမ်းမှုဟာဂျပန်အတွက်တက်လန့်နိုးစော်ချက်တစ်ခုဖြစ်ကြောင်းတရုတ်နိုင်ငံဆိုင်ရာအမေရိကန်အောက်လွှတ်တော်ကော်မတီဥက္ကဋ္ဌအမေရိကန်လွှတ်တော်အမတ်ဂျွန်မိုလန်နာကပြောကြားခဲ့ပါတယ်ဩဂတ်လ26ရက်နေ့ကတရုတ်ရဲ့ဝိုင်းနိုင်ကင်းထောက်လေယာဉ်ဒဇင်ဟာဂျပန်နိုင်ငံတောင်ပိုင်းကျူးရှူးကျွန်းရဲ့အနီးကနေဖြတ်ပြန်သွားခဲ့တာပါ။အဲ့ဒီဖြစ်စဉ်ဟာတရုတ်စစ်လေယာဉ်ဒဇင်ကဂျပန်ရဲ့လေပိုင်နဲ့အတွင်းချိုးဖောက်ဝင်ရောက်ခဲ့တဲ့ပထမဆုံးဖြစ်စဉ်တစ်ခုဖြစ်ကြောင်းဂျပန်ကပြောကြားခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ကိုလုံးဝလက်မခံနိုင်ကြောင်းဂျပန်ကတရုတ်ကိုပြောကြားခဲ့တာပါ။ပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းတရုတ်ရဲ့တမူထူးခြားတဲ့လုံဆောင်ချက်တွေကိုကျွန်တော်တို့တွေ့ခဲ့ရပါတယ်။နောက်ထပ်ကျင်လို့တဲ့လှုပ်ဆောင်ချက်တွေနဲ့ဆိုးရွားတဲ့လှုပ်ရှားမှုတွေကိုဟန်တားဖို့အကောင်းဆုံးနည်းလမ်းကဘာဖြစ်မလဲဆိုတာကိုမေးခွန်းထုတ်ရမှာပါလို့မိုလန်နာကတိုကျိုမြို့တော်မှာပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုက်ဒန်ရဲ့အဆိုအရအဖော်ရတရုတ်ကိုတပိုင်းလျက်ကူပစ္စည်းထုတ်လုပ်တဲ့ကိရိယာတွေတင်ပို့မှုအပေါ်ကန့်သတ်ချက်တွေပုံမှချမှတ်ဖို့လှုပ်ဆောင်နေချိန်မှာမိုလန်နာနဲ့သူ့ရဲ့ကော်မတီဝင်တွေကဂျပန်ကိုရောက်ရှိလာခဲ့တာပါ။ဂျပန်ဟာသူ့ရဲ့မဟာမိတ်အမေရိကန်နဲ့ပူးပေါင်းပြီးတရုတ်အပေါ်ပို့ကုန်ပစ္စည်းတွေနဲ့ဤပညာကန့်သတ်ချက်တွေချမှတ်နေပေမဲ့အမေရိကန်လိုမျိုးတရုတ်နဲ့ကုန်သွယ်ရေးလျှော့ချဖြစ်တတ်မှုတွေပြုလုပ်ခဲ့တာမရှိပါဘူး။ဒါကြောင့်လဲဆိုတော့တရုတ်ဟာဂျပန်ရဲ့အကြီးဆုံးကုန်သွယ်ဘက်နိုင်ငံဖြစ်တာကြောင့်ဖြစ်ပါတယ်။မိုလနာဟာဂျပန်မှာကုန်သွယ်ရေးနဲ့စက်မှုဝန်ကြီးကန်ဆိုင်သူဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိတာနဲ့အခြားသိသည့်ဂျပန်အရာရှိတွေနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တာပါ။အနာဂတ်မှာတရုတ်ရဲ့ရန်လိုတဲ့လှုပ်ရှားမှုတွေကိုဟန်တားဖို့အကောင်းဆုံးကဘာလဲဆိုတာမေးခွန်းထုတ်ရမှာပါ။ကျွန်တော်တို့ကိုစန့်ကျင်နိုင်မဲ့စစ်ရေးကဏ္ဍကိုကျွန်တော်တို့ကပြန်ပြီးထောက်ပံ့ပေးနေတာမျိုးမဖြစ်စေချင်ပါဘူးလို့မိုလန်နာကပြောကြားခဲ့ပါတယ်။